จันเนี่ยอารมณ์ไม่เหมงลาวาชิงဒီကနေ့အတွက်နိုင်စင်တရင်တွေကိုထည့်ဆက်ပေးရမှာဖြစ်ပါတယ်ဒီကနေ့ထည့်ဆက်ပေးခြင်းတဲ့တရင်တွေကတော့ရှင်ကနန်းနဲ့ကြောက်ပစုံနေမှာ WSSV virus တွေရှိတရုတ်တင်ပို့မှုရဲ့ဆိုင်းနေဆိုတဲ့တရင်ဒလာဆက်တဲ့တံပညာခီးတဲ့ short တင်ရမယ်ဆိုတဲ့တရင်အစာရှိနိုင်စင်တရင်တွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဦးဆုံးတရင်ဒီပုတ်အနေနဲ့ရှင်ကနန်းနဲ့ကြောက်ပစုံနေမှာ WSSV virus တွေရှိတရုတ်တင်ပို့မှုရဲ့ဆိုင်းနေဆိုတဲ့တရင်မှာရှုခနန်းနဲ့အကြောက်ပစုံဒီမှာ WSSV virus ပိုးတွေ့ရှိမှုကြောင့်တရုတ်နိုင်ငံကိုတွင်ပို့မှုကိုမေလ23ရက်ကစတင်ပြီးရက်ဆိုင်ထားပါတယ်။လက်ရှိမှာအယောင်တီတိုင်းနဲ့ဂျန်ဝမာရှိတဲ့ရခိုင်ပြည်နယ်ကထွက်ရှိတဲ့ရှုခနန်းနဲ့အကြောက်ပစုံတွေကိုတခွဲခန်းမှာစစ်ဆေးနေပြီးတော့အထည်ထွက်ရှိတာက virus ထွက်တဲ့ဒေတာကိုသိရှိရမှာဖြစ်ပါတယ်။ virus တွေ့ရှိတဲ့ဒေတာကိုအယားကြီးပိတ်ပြီးတော့စံဒေတာမှာရှိတဲ့ပုံကုန်တွေကိုပြန်လည်ပို့ဆောင်နိုင်ဖို့ဆောင်ရွက်သွားမှာဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့ဒလာဆက်တဲ့တံပတ်များခရီးသည် short တင်ရမယ်ဆိုတဲ့တဲ့မှာရာဇဝတ္ထုအခြေအနေဖောက်ပြန်မှုတွေမကြာခဏကြုံတွေ့လာရတဲ့အတွက်ဒလာဆက်တဲ့တံပတ်တွေမှာမူလတင်ဆောင်နိုင်တဲ့ခရီးသည်အရေအတွက်ထက် short ချတင်ဆောင်ဖို့သတ်မှတ်ထားပါရယ်။ဒီနေ့မှာတော့ခရီးသည် short တင်ဖို့သတ်မှတ်တာရှိရယ်။မိုးရေလေတွေတိုက်နေမထွက်ပဲနဲ့ပြန်လာထားဖို့အထူးကန့်သတ်ထားတာရှိရယ်။ဒါကခီးတယ်ရဲ့အန်ဒီယံမဖြစ်စေလိုတာပါလို့စက်တက်တံပံလူသားတူကပြောပါရယ်ရေဝုံမြင့်အတွင်းကူလူပိုးဆောင်ရဲ့ဒလာစက်တက်တံပံနေနဲ့ပတ်သက်တဲ့အစည်းအဝေးသတ်မှတ်ချက်တွေကိုမြို့နယ်စက်တက်ရေရေကြီးကြဲအဖွဲ့ကထုတ်ပြန်တာဖြစ်ပြီးသက်ဆိုင်ရာတံပံဂိတ်တွေကတစ်ဆင့်အောက်ခြေလူသားတွေကိုစက်မှတ်သွားဖို့စင်ကဲညွှန်ကြားထားပါရယ်ဒလာဘက်ကမှတံပံဂိတ်၁၉ကျော်ဖွင့်လက်ကစီးရီပေါင်း900ကျော်နဲ့ပြည့်စွင်နေပြီးတော့ဂိတ်တစ်ခုမှာတရက်ကိုအနည်းဆုံးစီးရင်သူ 2,000 ကျော်ကနေပြီးတော့ 5,000 ဝန်းကျင်အထိရှိပါတယ်။ဒလာဆက်တက်တံပံဒီမှာခီးတဲ့တူကို200ဆက်300ချက်စားတိဖြစ်တံပံကောက်ခံပြီးတော့ရခင်ကခီးတဲ့10ဦးကနေ12ဦးအထိတင်ဆောင်လေးရှိပေမဲ့ယခုမှာတော့အများဆုံး10ဦးအထိသာတင်ဆောင်ရသတ်မှတ်ထားကနေ့စဉ်မနက်4နာရီကနေည10နာရီအထိခီးဖွဲ့ပြေးဆွဲပေးလျက်ရှိရဲလို့တင်ပြရှိပါတယ်ရှင်။ဆက်လက်ပြီးတော့ကွန်ဒီနုစေကောင်း၍တောင်သူတွေအစဉ်ပြေဆိုတဲ့တဲ့မှာကရင်ပြည်နယ်မှာယခုနှစ်ရာသီဥတုကောင်းမွန်လာကြောင်းကွန်ဒီအထွန်းတုံတိုးပြီးတော့အစိမ်းတို့တလုံးကို40နီးပါးအထိကိုစေကောင်းပေးဝယ်နေတဲ့အတွက်ကွန်ဆိုင်တောင်သူတွေအစဉ်ပြေကြပါတယ်မြန်မာနိုင်ငံဒေသထွက်ကွန်ဒီအနုတွေကိုယခုနှစ်မှာစေကောင်းပေးပြီးတော့ဝယ်ယူတဲ့ပြည်ပနိုင်ငံအချို့ကလုပ်ငန်းရှင်တွေများလာတဲ့အတွက်ကွန်ဆိုင်တောင်သူတွေတွက်ချေကိုင်းနေကြတာဖြစ်ပါတယ်ဒေတာထွက်ကွန်ဒီအနုတွေကိုအခိုင်လိုက်ဖြစ်၎င်းအလုံးလိုက်ဖြစ်၎င်းကီလိုချင်းဖြစ်၎င်းဝယ်ယူလျက်ရှိပြီးတရုတ်နိုင်ငံနဲ့ထိုင်းနိုင်ငံတို့ကအများဆုံးဝယ်ယူနေကြပါတယ်။ဒါအပြင်ပြည်ရင်းလုပ်ငန်းရှင်တွေကလည်းကွန်ဒီအနုတွေကိုဥယျာဉ်ခြံတွေအထိလျှောက်ဝယ်ယူမှုရှိလာပြီးစားသုံးကုန်အဖြစ်ပြန်လည်ထုတ်ဖို့ကအစားပြေအစားအစာအဖြစ်ပြန်လည်ထုတ်လုပ်ရောင်းချလျက်ရှိရလို့ကုန်းဝယ်ထိုင်းတွေကပြောပါတယ်။မြန်မာနိုင်ငံမှာကွန်ဒီအရင်းကိုအစာပြည့်အနေနဲ့ကိုရွက်ထုံဆေးဖက်ကြီးတွေနဲ့ရောဆက်စားသုံးလေးရှိပြီးဂရင်းနဲ့ရှင်လင်းဖို့နဲ့တိုင်းစစ်အချို့တို့မှာသုံးဆွဲလေးရှိကြပါတယ်။မော့၊ကရင်၊တနင်္သာရီတိုင်းဒေသကြီးတို့မှာကိုအများဆုံးစိုက်ပျိုးလျက်ရှိပြီးပြည်ရင်းစားသုံးမှုအနေနဲ့ကိုသည့်အရေးတွေကိုသာဝယ်ယူရောင်းချကြရလို့တင်ပြရှိပါရရှင်။နောက်ဆုံးသတင်းတစ်ပုဒ်ကတော့အခုကိစ္စနဲ့တရားစွဲခံထားရတဲ့ရှင်ပြည်ရဲ့အယူခံကိုစပိန်တရားရုံးကပယ်ချရေးဆိုတဲ့တင်မှာနမေကျော်အစိုးရရှက်ကီယာဟာ2012ခုနှစ်ကနေ2014ခုနှစ်အတွင်းရရှိခဲ့တဲ့ဝင်ငွေတွေအတွက်စပိန်အစိုးရကိုဒေါ်လာ15သက်အခွန်ပေးဆောင်ဖို့အကြံရှိနေတယ်လို့ဆွတ်ဆွဲခံထားရတာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့အခွန်လိမ်လည်မှုနဲ့စပိန်တရားရုံးမှာတရားစွဲခံထားရတာကြောင့်ရှက်ကီယာဟာအယူခံဝင်ခဲ့ပေမဲ့တရားရုံးဘက်ကတော့အမှုရှေ့ဆက်ဖို့တတ်တယ်ဝင်လုံလောက်နေရကြောင်းအယူခံကိုပယ်ပြတ်လိုက်ကြောင်းပြီးခဲ့တဲ့ဇန်နဝါရီလကအမိန့်ထုတ်ပြန်ခဲ့ပါတယ်။အသက်45နှစ်အရွယ်အစိုးရရှက်ကီယာဟာ2012ခုနှစ်နဲ့2014ခုနှစ်ကြားနှစ်နှစ်ကြာကာလအတွင်းသူမရရှိခဲ့တဲ့ဝင်ငွေအတွက်စပိန်အစိုးရကိုဒေါ်လာ15သက်အခွန်ပေးဆောင်ဖို့ကြံရှိနေရကြောင်းအစိုးရရုံရဲ့အစွဲချက်တင်တာကိုခံထားရတယ်လို့ရူရှားသတင်းဌာနရဲ့ဖော်ပြချက်အရသိရပါတယ်စပိန်နိုင်ငံရဲ့ဥပဒေအရလူတစ်ယောက်ဟာတိုင်းပြည်အတွင်းမှာ183ရက်ထက်ပိုမိုနေထိုင်မှာကတရားဝင်နေထိုင်သူဖြစ်သက်မှတ်ပြီးတော့နိုင်ငံကကအရာရှိလာတဲ့ဝင်ငွေတွေအားလုံးအတွက်စပိန်အစိုးရကိုအခွန်ပေးဆောင်ဖို့တာဝန်ရှိရလို့ဖော်ပြထားပါတယ်။
ဒါပေမဲ့လေ183ရက်ထက်ရောနေပြီးတော့နေထိုင်သူဖြစ်ရင်တော့စပိန်ပြည်တွင်းကရရှိလာတဲ့ဝင်ငွေအတွက်သာအခွန်ပေးဆောင်မှာဖြစ်ပါတယ်။ရှကီယာကတော့အဆိုပါနှစ်အပိုင်းအခြားကာလအတွင်းမှာအချိန်အများစုကိုဘာမားနိုင်ငံမှာသာနေထိုင်ခဲ့တယ်လို့အခိုင်အမာပြောဆိုထားပြီးတော့ပေးဆောင်ရမယ့်အခွန်အတုတ်ကိုလည်းပေးဆောင်ခဲ့ကြောင်းဆိုထားပါတယ်။ဒါကြောင့်ပဲသူမဟာအဆိုပါနှစ်ကာလရဲ့အတွင်းစပိန်နိုင်ငံရဲ့ပြင်ပနိုင်ငံရဲ့ချားမှသာအနေများခဲ့တယ်လို့ဆိုထားပြီးတော့နိုင်ငံတကာကရရှိလာတဲ့သူမရဲ့ဝင်ပမာဏကိုလည်းဖုံးကွယ်ထားဖို့မကြိုးစားခဲ့ကြောင်းဆိုထားပါတယ်။ဒါဟာစရိတ်စနေတမမှုတွေမတူညီရကြတော့နားလည်မှုလွဲမလာတာဖြစ်တယ်လို့ရှက်ကီယာကတော့ဆိုထားပါတယ်။ဒါပေမဲ့လည်းစပိန်တရားရုံးကတော့ရှက်ကီယာဟာအဆိုပါနှစ်ကာလအတွင်းစပိန်ပြည်တွင်းမှာသာနေထိုင်ခဲ့ကြောင်းသက်သေပြထားပြီးတော့တခြားတနေရာမှာနေထိုင်နေဆိုရဲခိုင်လုံးတဲ့တသက်အထောက်ထားမရှိဘူးလို့ဆုံးဖြတ်ထားပါတယ်။ဒါအပြင်2022ခုနှစ်ဇူလိုင်လကချမှတ်ခဲ့တဲ့အမေအရာတရားရုံးဘက်ကဒီအမှုကို3နှစ်ကြာစုံစမ်းစစ်ဆေးနေခဲ့ရဖြစ်ပြီးတရားဥပဒေကိုချိုးဖောက်ကြောင်းလုံလောက်တဲ့တသက်အထောက်ထားတွေရှိရလို့လည်းဖော်ပြထားပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးချီကီယာရဲ့ကိုယ်စားလှယ်ကတော့တိုင်းပြည်ရဲ့အခွန်အေဂျင်စီကသူမပေးဆောင်ဖို့ရှိနေတဲ့အခွန်နေအကြောင်းစားလာရဲကသူမအနေနဲ့ပေးဆောင်ခဲ့ပြီဖြစ်ကြောင်း AP သတင်းဌာနကပြောကြားထားပါတယ်။ရှက်ကီယာဟာနိုင်ငံအားလုံးမှာအခွန်ကိစ္စတွေနဲ့ပတ်သက်ပြီးတော့အပြင်ပြောစရာမရှိအောင်တိကျလိုက်နာခဲ့သူဖြစ်ပါတယ်။သူမကတကယ်ကျွမ်းကျင်တဲ့ specialist တွေအကြံပေးတွေကပြောပြလာတဲ့အတိုင်းရေုံစကြည်နဲ့အခွန်နေအားလုံးကိုပေးဆောင်ခဲ့ရပါလို့ရှက်ကီယာရဲ့ကိုယ်စားလှယ်က AP သတင်းဌာနကပြောကြားထားပြီးတော့သူမရဲ့ရှင်းလင်းတွေကတော့ဒီအမှုမှာသူမရဲ့အပြစ်ကိစ္စမျိုးကိုရအောင်ဖော်ထုတ်သွားမယ်လို့ဆိုထားပါတယ်။စပိန်နိုင်ငံဥပဒေအရအခွန်လိမ်လည်မှုအခွန်ရှောင်မှုတွေနဲ့ပတ်သက်ပြီးပြစ်မှုထင်ရှားရင်တော့ဒဏ်ကြေးပေးဆောင်ရမှာဖြစ်တယ်လို့ထောင်နေတော်ကြားခံရနိုင်ပါတယ်။ဒါပေမဲ့လည်း AP သတင်းဌာနရဲ့ဖော်ပြချက်အရအကယ်၍သူမကအပြစ်ရှိကြောင်းထင်ရှားနေခဲ့ထောင်ထံကြားခံရနိုင်ပေမဲ့ပထမဆုံးကျူးလွန်လာလေဖြစ်ပြီးတော့ထောင်နဲ့ဟာနှစ်နှစ်ထက်ရောနေနေခဲ့ရင်တော့ထောင်နဲ့မကြောက်ဘဲနဲ့ shop box ပေးခံရနိုင်တယ်လို့ဆိုပါတယ်။ရှက်ကီယာကတော့ဒီဆွဆွဲချင်းနဲ့ပတ်သက်ပြီးတော့2019ခုနှစ်ဇူလိုင်လမှာတော့ပြုလုပ်ခဲ့တဲ့အကြမ်းလာစစ်ဆေးမှုမှာတော့လုံးဝညှင်းဆိုထားပါတယ်။တကယ်တော့ရှက်ကီယာဟာအခုအိုးတွေချိုးဖောက်မှုနဲ့2018ခုနှစ်ဇန်နဝါရီလမှာပထမဆုံးအကြိမ်ဆွဆွဲခံရတာဖြစ်ပါတယ်။အဲဒီနေ့ရဲ့ဖေဖော်ဝါရီလမှာတော့သူမပေးဆောင်ဖို့ရှိနေတဲ့အခွန်ဒေါ်လာ25တန်းခန့်ကိုပေးဆောင်ခဲ့တယ်လို့သတင်းရရှိပါရရှင်။ဟုတ်ကဲ့ပါရှင်။ဒီကနေ့ရဲ့နေ့စဉ်သတင်းအစီအစဉ်ကိုဒီမှာပဲညနာချင်ပါတယ်။ပရိသတ်ညာအားလုံးပဲအရှင်လန်းချမ်းမြေကြပါစေရှင်။